မင်္ဂလာပါပြည်သူနာထိုင်မန်ကတင်ဆက်ပေးနေကြဖြစ်တဲ့ရုပ်ရှင်အစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ပရိသတ်တို့အတွက်နှစ်ရောင်းနှစ်ချက်နှစ်ခုနဲ့ကထွက်ရှိထားတဲ့ ဒီလိုနဲ့သူရဲ့ညီမလေးကိုចောင်းពុះပြီးတဲ့နောက်မှာတော့နေမကောင်းတဲ့သူရဲ့ညီမကိုစေကူပေးနေတဲ့ဆရာဝန်ကိုទាស់တွေ့ခဲ့ပါတယ်။သူရဲ့ညီမမှာနှလုံးရောဂါရှိတဲ့အတွက်တစ်ခါတည်းအသက်ရှူတာတွေပုံမှန်ပဲသွေးခုန်နှုန်လည်းကျဆင်းတတ်ပါတယ်။သူရဲ့ညီမလေးရဲ့ယောဂါကမျိုးလိုက်တဲ့ယောဂါပါ။ဂျင်တန်းငယ်စဉ်အရွယ်တုန်းကသူရဲ့အမေလည်းဆေးရုံတက်ပြီးဒီယောဂါနဲ့ပဲဆုံးဖြတ်သွား
ပိုးဆိုးလာနိုင်တယ်လို့လည်းမှတ်ချက်ပေးခဲ့ပါတယ်။ဒါကြောင့်မဲ့သူရဲ့ညီမလေးကိုမြန်နိုင်တယ်လို့မိမျက်စိတ်ကူပေးဖို့လည်းအကြံပေးခဲ့ပါတယ်။ဂျင်ဟောင်လည်းသူရဲ့ညီမလေးကိုစီကူပေးခြင်းပေမဲ့ငွေကြီးအခက်ခဲနဲ့ကြုံနေခဲ့ရပါတယ်။စီးပွားရေးအနေနဲ့တော့ဖုန်းပြင်ဆိုင်လေးဖွင့်ထားပေးမယ်လို့အခြေအနေတော့တိတ်ပြီးမဟန်ခဲ့ပါဘူး။ညာဘက်မှာတော့ဂျင်ဟောင်တရားသူ့ရဲ့
ဖုန်းတွေအားလုံးကပြည်တွင်းပြည်ပစီးပွားရေးပညာရှင်တွေအစည်းအဝေးနေရောက်လာတာဖြစ်ပြီးသူ့မှာလည်းပေးစရာအကျွေးတွေချမ်းရှိနေသေးပါတယ်။ GN နဲ့စေယုံအလုပ်သမားတွေကလည်းပစ္စည်းတွေကိုတုံးပြီးအဲ့ဒီနေရာကနေဖယ်ဖို့စီစဉ်နေကြပါပြီ။GN ကဂျင်ဟောင်းရဲ့လက်ထက်ကဖုန်းကိုမြင်ပြီးပြန်ရောက်ဖို့ပြောတော့ဖုန်းအဟောင်းရောင်းရင်အမြန်ငွေရှာနိုင်တယ်လို့လည်းပြောလာပါတယ်။ ဒီလိုနဲ့အိမ်ပြေရောက်တဲ့အချိန်မှာတော့ချက်ချင်းပဲဖုန်းတွေရဲ့အရေးတွေကိုစစ်ဆေးကြည့်ပေမဲ့အရေးတွေမမှီပဲဖြစ်ခဲ့ပါတယ်။ဂျင်ဟောင်းလည်းသူ့ဖုန်းပြင်ခဲ့တဲ့အတွေ့အကြုံတွေကိုပေါင်းစပ်ပြီးဖုန်းတစ်လုံးကိုပြင်ဖို့စပြီးစူးစမ်းကြည့်ပါတယ်။ဒါနဲ့ပဲဖုန်းပြင်တဲ့ကိရိယာနဲ့အဲ့တချောင်းကန်ဟိုကန်ဒီကန်ဟိုနိုင်ဒီနိုင်အကွက်တွေစပြီးထွင်တာပေါ့။သူဖုန်းပြင
Tajang tu le tu ye buah macam yang tua tapi tu siwa le awam mula melu tu lai dabo. Kian susu ane beh nampak cemaroh soya ga kong tu lupa ngun antik ku cap jawari. Tu pihon hari phone ha siwa ma asim api be. Saya pancing ale soya cah hari ubri etijau phone hau ni gula macam ye pihon ni gebaring. Tiada jangan le muiya regani sanggeli si bi pihon labi phone dalam ujian sejda cah ni gebari. Nama nama ro elektronik om niji hugu tuabi manager link pane tuabi tu gebari. จีฮองก็ฟงอปูปิซีโกซีกวดเฮมาเปียนบิวโบเปียวไลบีตรุซีกวดเลตะพีบีเนอะบีบีซายาซีกวดเฮวินยอกคาโปโมจีทวาลาไลเมลุเปียวลาวาเรตาบิเมเลลิงฮังอะจีฮองเปียวเดอปูปิซีซีกวดอะจองโกญินซันไลบีฟงเปียนเนลุติยอกอะเยตุยมิยอลองไนมาหมะฮอพูลุเลเปียวลาวาเร ဒီတော့ဂျင်ဟောင်းကလည်းတပြားသားမှမလျှော့ပဲသူအောင်မြင်လာလိမ့်မယ်လို့ပြောတဲ့အခါမှာတော့ကြာကြီးလင်ပန်းကလည်းသဘောထားကြီးစွာနေပဲသူရဲ့တောင်းဆိုမှုကိုလက်ခံပြီးထွက်သွားခဲ့ပါတယ်ဂျင်ဟောင်းလည်းသူရည်ရွယ်ထားတဲ့အတိုင်းဖြစ်ဖို့အတွက်ဖုန်းတွေကိုဟိုးဖြုတ်ဒီဖြုတ်လုပ်ပြီးအသေးဆုံးအပိုင်းတွေကအစစဝိုင်းဆွဲလိုက်ဖုန်းပြင်လုပ်လိုက်နေဖုန်းထဲမှာရှိသမျှအရာတွေကိုဆွဲထုတ်က
ကိုပြန်ပြောခဲ့ပေမဲ့သူကတော့ဘာမှမပြောခဲ့ဘူးဆိုပြီးပြောင်းရင်းခဲ့တာပေါ့ ဂျင်ဟောင်ကအသက်20ပဲရှိသေးတာကြောင့်ဂျင်ဟောင်ကိုမယုံမဲ့သူ့ရဲ့လုပ်ရတွေကိုရပ်လိုက်ဖို့လဲလင်ဘတ်ကပြောပြီးထွက်သွားခဲ့ပါတယ်။ဒါပေမဲ့ဆွဲရှိတဲ့ဂျင်ဟောင်ကတော့အရှုံးမပေးဘဲမစ္စတာဂျိုးစီသွားကလင်ဘတ်ပြောပြထားတဲ့အတိုင်းပြောလိုက်ပြီးသူ့ကိုရှင်းပြဖို့အတွက်အချိန်10မိနစ်လောက်ပေးဖို့ပြောလာပါတယ်။သွားတဲ့လမ်းမှာတော့ဆန်ကစ်စကီးတွေပြရင်ဆန်ကမောက်ကအရှုံးမပေးဘ
ကျွန်တော်တို့ကိုဖုန်းပို့ပစ္စည်းတွေအကုန်လုံးကိုကောင်းကောင်းမလုပ်နိုင်မှာမဟုတ်ဘူးလို့ပြောလာပါတယ်။ဒီတော့ဂျင်ဟောင်ကလည်းသူ့လုံနိုင်ငံဒါရိုက်အကုန်လုံးဝယ်မလားလို့ပြန်ပြီးမေးလာတာပေါ့။မစ္စတာဂျိုကလက်ခံလိုက်ပြီးမဲ့ဆေးရုံမပေးဘူးလို့ပြောလာပါတယ်။မစ္စတာဂျိုကသူ့ကိုဆေးရုံနေရာတွေအလုပ်သမားတွေပေးမှာမဟုတ်ဘဲသူ့ရဲ့စံတမှုကြာဆုံးခဲ့ရင်လည်းဘာကိုကြွေးမှသူ့က
ရပါဒါပေမဲ့ကြာဆုံးသွားမယ်ဆိုရင်တော့နောက်ထပ်အခွင့်အရေးထပ်ရဖို့မဖြစ်နိုင်တော့ပါဘူးဒ
ဒီလိုနဲ့ရန်နှင်းငယ်ချာမှာတော့ဂျင်ဟောင်တရားသူ့အကျွေးတွေကိုမပေးနိုင်ပဲသူ့ရဲ့စီးပွားရေးလည်းအသိခံလာရပြီးသူ့ရဲ့တစည်းသောဆိုင်ကလေးကိုလည်းအပူငွေရဖို့ရောင်းလိုက်ရပါတယ်။ ဒီလိုနဲ့နောင်နေမှာတော့သူ့ရဲ့တငယ်ချင်းစီကိုတွားပြီးအလုပ်ရဖို့တွားတောင်းကအစားအုပ်မှန်တွေကိုစေးကြောတဲ့အလုပ်လုပ်ကြပါတယ်။နောင်နေမှာတော့ဂျင်ဟောင်နဲ့ဂျီယန်ကသူတို့စက်ရုံအတွက်နေရာအသစ်တစ်ခုကိုတွားခဲ့ပြီးဦးနေအမိုက်တွေကိုစေးကြောခဲ့ပါတယ်။ ဂျင်ဟောင်ကအဲ့ဒီနေရာလေးကိုတလာကိုရန်သုံးတောင်းနဲ့ငှားခဲ့တာပါ။ဂျင်ဟောင်တို့နေရာလေးလုပ်ငန်းလုပ်ဖို့အတွက်အခန်းကိုအလန်းစရာတွေစာပြီးပြင်တာပေါ့။ခုံတွေစင်ကင်မရာတွေတက်မီတွေစင်ဘဲတွေကလက်ခုပ်တီးပြီးပြုံးကြီးရှိုးနေခဲ့ပါတယ်။ အဲ့ဒီနောက်အလုပ်သမားအေဂျင်စီအဖွဲ့ကလူတွေကိုမေးကြည့်တဲ့အခါမှာတော့ပင်စင်ယူပီးသားသူတွေကိုရှာနေတဲ့အကြောင်းသိလိုက်ရပါတယ်။ခွိုင်ခွိုင်းဆိုတဲ့ကောင်မလေးကတော့အီလက်ထရောနစ်ကုမ္ပဏီမှာအလုပ်လုပ်ဖူးပြီးအက်စီဒန့်တစ်ခုကြောင့်နားမကျရဖြစ်ကရတဲ့အလုပ်လုပ်ခဲ့ပြီးဂျင်ဟောင်ကတော့ဒီစော်လေးကိုအလုပ်ခန့်ကပညာတွေသင်ပေးခဲ့ပါတယ်။ နောက်တစ်ယောက်ကတော့ဂိမ်းသမားဟန်စီဖြစ်ပြီးတနေကုန်တနေကန်ဂိမ်းနဲ့အချိန်ကုန်နေတဲ့အကောင်မှာဒါပေမဲ့စော်လေးတွေကိုလက်ထပ်ချင်တာကြောင့်အသိဉာဏ်တွေရပြီးအလုပ်လုပ်ချင်းစိတ်တွေပေါ်နေတဲ့အကောင်မှာသူ့ကိုလည်းဂျင်ဟောင်ကသူ့အလုပ်မှာခံထားလိုက်ပြန်ပါတယ်။တစ်ဖက်မှာတော့အဖိုးကြီးကိုတွေ့ရပြီးအသက်ကြီးပေမဲ့သူ့ရဲ့အတွေ့အကြုံနဲ့ပညာရပ်တွေကိုရှော့တွက်လို့တော့မရပါဘူး။ဒီလ
ကျင်းဟောင်းတရအပေါ်ငယ်ရဖို့အတွက်အထက်မြင့်တဲ့မှန်တွေကိုစီးချောတဲ့အလုပ်လုပ်ပါတယ်။တချိန်တည်းမှာပဲကျင်းတန်းရဲ့အခြေအနေဟာတိုးတက်မလာဘဲနေစဉ်နဲ့အများစီးတွေနဲ့အသက်ရှင်နေရပါပြီ။ကျင်းဟောင်းလည်းသူရဲ့ညီမလေးကိုသူနဲ့ခေါ်ပြီးစိတ်ပျော်စီမဲ့စကားတွေပြောခဲ့တာပေါ့။ တညာနီမှာတော့လူတယောက်ရောက်လာပြီးသူ့ရဲ့ဖုန်းကိုဂျင်ဟောင်းစီမှာရောင်းမှုလာပြောပြီးဖုန်းရဲ့အစိပ်ပိုင်းလေးကိုလည်းရောင်းနိုင်တဲ့အကြောင်းပြောလာပါတယ်။ဂျင်ဟောင်းကတော့ဥပဒေနဲ့စန့်ကျင်တာဖြစ်တဲ့အတွက်ညင်းပယ်လိုက်တာပေါ့။ဒီလိုနဲ့ရသက်ပတ်အနေငယ်အကြောင်းမှာတော့ဟန်စီကသူ့ချစ်တဲ့ကောင်မလေးနဲ့လက်ထပ်လိုက်ပြီးစေယုံအလုပ်သမားတွေကလည်းအဲ့ဒီပွဲကိုတက်ရောက်ဂုဏ်ပြုက
ကျင်းဟောင်းလည်းအိပ်ပျော်နေတဲ့သူရဲ့ညီမလေးကိုကြည်ပြီးဒီလိုအခြေအနေတွေကိုကြော်လွှားနိုင်မှာဖြစ်မယ်ဆိုပြီးတွေးနေကြတာပေါ့။ သူ ခက်ခဲတဲ့အခြေအနေကိုကြော်ပြနိုင်မှာဒါသူတို့မောင်မောင်ရောက်လည်းပျော်ရွှင်မှုတွေကိုတွေးနိုင်ပြီးသူညီမလေးနေပြန်ကောင်းအောင်လည်းကုသပေးနိုင်မှာပါ။အဲဒါကြောင့်မဲကျင်းဟောင်းကသူ့ရဲ့အခြေအနေကိုအလုပ်လုပ်ပြီးကုံဆုံးခဲ့ပါတယ်။ဒီလိုနဲ့တနေ့မှန်စီတဲ့အလုပ်လုပ်ပြီးညဘက်မှာတော့သူ့ရဲ့အိမ်မှာအလုပ်ကိုလုပ်ရင်းညနေတဲ့အထိအလုပ်စူးစမ်းခဲ့သူပါ။နေမကောင်းဖြစ်နေအောင်မှဒီအလုပ
ပြောပါရယ်ဂျင်းအောင်အတွက်ခက်ခဲတဲ့နေရာတွေဖြစ်ခဲ့ပြီးပန်းရှင်ကိုတန်းညာပြီးပြောပြီးမယ်ပန်းရှင်ကတော့ဂယုမဆိုင်ပဲလာကပေးမလားထွက်သွားမလားလို့မေးခဲ့ပါရယ် တနေ့မိုးရီအသေးတန်ရွာတဲ့နေမှာတော့လင်ပင်းရဲ့ကားကိုတားပြီးဒုက္ခရောက်နေတဲ့အတွက်သူ့ကိုရန်တသိန်းလောက်ချီးဖို့ပြောလာပါတယ်။ဒါပေမဲ့လင်ပန်းကတော့မချီပဲမစ္စတာဂျိုးကဂျင်ဟန်ကိုလေးစားတဲ့အတွက်မစ္စတာဂျိုးချုပ်ထားတဲ့စာချုပ်အတိုင်းလိုက်နာဖို့ပဲသူ့ကိုပြောလာပါတယ်။လင်ပန်းကတော့အရန်ခက်ခဲနေသူများစီကပတ်စံလိုက်မချီပဲကိုလောက်ကမဲ့အလုပ်ကိုသာကြိုးစားပြီးလို့အလုပ်လဲပြီးမြောက်အောင်မ
shin tu mana tui ke abia mabi. Akan pa shin ngale tong yedwin tu bia siri tau bobi tua tabu bioga, ta cha tu go ngabu shi yelu piola bari. Jin hong le tu yelu pokai mada gu kobi tu du aloga kau mong gebi me tu maro, laza bezi apa sa ma shi le jang le piola ge bari. Memioli me tu du ga alo bibi me, jin hong si ga laza go memio gu we tu du ga di alogu, tu du ye ku bai alogu tu bo tabi jin hong gu le tiau re piota nai tui, ma yin sai mu piola ge bari. Nabi Jin Hong gule teru ya mida zu ini lo terbawa tapi nani maro teru ya engabe di elogu sabi lo cahwari. Jin Hong gule tu ya nyamali gu buaya itu makhana nabi elogu bari. Dan nyamaro Jin deh ayaga nulabi tu gu keyu sabi elogu cusa nih edwa Jesus dene cantu aku gu piola ge bari. Pisi buaya meni gu jauh deh cemaro fong apu pisi rigu terzadi piobi aji tuwi santa kambu pulai bari. Cenui komedia kamaro Jin Hong ne tu ya pega shiny electronic komuni ya Mr. Joe Yongan gu tuakun ya ge bari. Mr. Joe garo Jin Hong gu orari cemi biang lo cusa re dua yang Jesus dengan piobi tu ya apu pisi aji tu rigu sisi ya male aji tu mi ya cang piola bari. Dari mereka di bawah Jin Hong ne lo tu lo pule yang ngami liang dana project kugun nani sa sajau cusa le bari. Di luar itu roye, apian lah maro Jin Hong dia jangan pion ini ni ni retu ya pada hari lepas pion ke bari. Saja cobi tanya jamaro Jin Tan yang kuasa mulai awam ini jangan mama pihat awak ke bari.
ဒီလိုနဲ့6နှစ်ကြာတဲ့အခါမှာတော့ဂျင်ဟောင်ကရှိုင်းနင်းလောက်ခံကုမ္ပဏီဖြစ်တဲ့နိုက်စ်ဗျူးအလက်ထရောနစ်ရဲ့ CEO ဖြစ်လာခဲ့ပါတယ်။သူကငယ်ဆုံး CEO အဖြစ်လူတွေကိုမိတ်ဆက်ပေးခဲ့ပြီးတခါတည်းရန်အောင်မြင်မှုမရသေးခင်မှာတချို့ရာတွေကမဖြစ်နိုင်ဘူးလို့ထင်ရပေမဲ့ကိုလိုချင်တဲ့ပန်းနိုင်စီရှေးရှုပြီးအလုပ်ကြိုးစားရင်အောင်မြင်မှုကိုရယူနိုင်တဲ့အကြောင်းပြောလာပါတယ်။ဟုတ်ပါတယ်ကျွန်တော်တို့ဘဝတွေမှာတခါတည်းရန်ထိုးနှက်ချက်တွေကြုံတွေ့ရပေမဲ့အဲ့ဒီအခြေအနေတွေကိုလက်လျှော့အရှုံးမပေးရင်အင်အားတ